내 안에 내 영이라 내 영에 나 ဒီတော့ဒီနေ့ကျုပ်လက်သက်ရဲ့ထိုင်နေမှုကျိုးလို့လည်းခေါ်ဖို့ချိန်ပြရဘူးဟုတ်လားဒီတော့တစ်ချက်နဲ့ပဲဒီနေ့ပါဟုတ်လားအာလောကဘီ
ဒီအောင်ကိုရင်ရနိုင်ပါသနဲ့ဖရာဩကလေးပြာသာသနာကြီးကိုတပည့်တော်ကိုဖယ်လို့တရားနဲ့ကုမလေဖရာကဲပရိသတ်ကြီးမိဘုန်းကြီးပေါင်းပါသာမန်ပါဗျာဒီဩကလေးပြာသာသနာကြီးရဲ့ဒီဘက်ကမှာရှိနေတဲ့ကုသေလို့အားလုံးကတော့ဒီသာသနာကြီးကိုဖြတ်ကျော်ပြီးဟိုဘက်ကနေရောက်အောင်ကြိုးစားနေတဲ့အချိန်မှာ အားလုံးဦးဇင်းတို့ကာရမဏီရောဘုန်းကြီးတို့ဦးဇင်းတို့ရောတိကိုပြောလို့ဘုရားတို့ပါဗျာတို့ရယ်သိတဲ့ဓာတ်တွေဩကလေးညာသံသရာကုမလီယာဘုရားကုမလီယာပါဗျာဩကလေးညာလေးကိုတုံးသိတဲ့နည်းနည်းတော့ပြောကြည့်ရအောင်တပါရေးပြောမှာမဟုတ်ပါဘူးဘုရားမိုင်းစုချမယ်မိုင်း ပါပါအရေးတိုင်းကာမောကဆိုတာကြာဝုတဲ့ခြင်းပါတယ်ဟုတ်ပါဗျာ။ဟောကြာဝုတဲ့ခြင်းပါဆိုတာကြာဝုတဲ့ခြင်းတော့ဒါမဆိုသေးဘူး။တဝက်တူလာနေတာ။ကာမောအာယုန်နေနေမှာတဝက်နေနေမြုံလိုက်ပေါ်လိုက်တဲ့ခြင်းကြီးကာမောကသဘောကဆိုတာနဲ့ကြာဝုတဲ့ခြင်းပါတယ်ဟုတ်ပါဗျာ။ဒီမှာကြာဝုလာတော့ ဒေဝိဓုဝါသဘောတရိသဘောမျိုးစုံမြတ်တဝဲလေးလေးနဲ့မြို့လိုက်ပေါ်လိုက်နဲ့မြို့ရတဲ့ဘောဂဆိုတာတရားဥပါရေဟုတ်လားဒေထောကနဲ့အမှန်ဩမန်နဲ့အမှန်ဘောမှန်ပြင်ပြီးတော့အမှန်ကိုအမှန်အမှန်ဘောမှန်လို့မြင်နေတဲ့အယူမအစွယ်မှားကြီးကိုကြိုက်တာနဲ့ဒေထောကလို့ခေါ်တဲ့ဒေတိဩဃာသန္တာကြီးကိုလည်းတရားဥပါနေပြီ ကြောက်လားကြောက်ပါရဲ့အဝိဇ္ဇောကနဲ့မိမိရဲ့မျက်လုံးမှာတည်သာတာဖုံးလာတဲ့အခါမှာအမြင်မကြည့်ရတော့ဘူးအပရိသတ်ရဲ့ရှင်းရှင်းလေးလေးမမြင်ရတော့သူတို့ပါပဲတဲ့လောကီလူမျိုးရဲ့ဇိဝရဲ့ပညာကြီးကသာပြီးတော့ဒုက္ခကရာဓမ္မအကြီးပါဏာမြတ်မြေမှာအမှန်ကိုမမြင်တဲ့အောင်ဖုံးဝဲထားတဲ့အမောဟလို့ခေါ်တဲ့အဝိဇ္ဇာအဝိဇ္ဇာလို့ခေါ်တဲ့မောဟ ဩဃတရားကြီးတွေကိုအာလောကဒုက္ခရမဘုရောင်းတွေလေရမှာမြုပ်ရမှာကိုကြောက်ခွန်းလားကြောက်ပါဘူးဗျာဒီတော့ကာလောအာယံနဲ့မြုပ်သွားရင်မပေါ်နိုင်တော့ဘဝတိသန္တာမဆုံးအောင်ဖြစ်ပြီဆိုတော့သန္တာရဲ့ဒီဘက်ကန်းထဲမှာပဲတဝဲလေလေရက်ကန်ရက်ရှိမနေဘူးရှိပါပါဗျာဟောကာလောအာယံနဲ့အပြင်လို့ခြင်းတဲ့ဘဝမျိုးစုံရတာလည်းလွတ်ပြီးတော့ ဘဝကင်းတဲ့နိဗ္ဗာန်ကိုလည်းသုံးသိတဲ့ကံတမ်းတာတည်အမြင်မှန်အယူမှန်ကိုယူပြီးတော့မှအကျင့်မှန်လမ်းစဉ်ကိုရှာဖွေနေတယ်။ဒီပရိသတ်ရဲ့အပံကိုမြင်တတ်တဲ့ဝိသနာကိုရှာနေပြီမဲ့အဝိသနာအပိုက်တိုက်ကြတဲ့မှာတဝဲနေနေနဲ့ကျင်လေရတတ်တယ်။ဒီတော့တတဝအားလုံးကိုဒီဘက်ကမ်းကနေယုံမထွက်နိုင်အောင်ဆွဲထားတာမြုပ်ထားတာ ရွက်ဝိုင်းထားတာဒီပြိတ္တရဲ့ဒီဩဃဒီပါပဲဟုတ်ကဲ့လားမှန်ပါဗျာဒီတော့ဩဃလေးညာသံဃာကြီးတွေကနေတတိယတော်တို့လွတ်ချင်ပြီခင်ဗျာတဲ့ပြိတ္တရဲ့ဘုရားရှောက်နေတာဟုတ်ပါဘူးအာသဝကဘုရားရှောက်နေတာအာသဝကဘုရားတော်မှာဩဃလေးညာတဲ့မပြောတော့ဘူးဆိုရင်တို့ဘုရားကဘဝကိုချစ်ခြင်းလေးမဖြစ်ချင်ပါဘူးခင်ဗျာမဖြစ်ချင်တော့ ဒီလိုချင်းလို့လက်ဖြင့်တော့လက်ဖြင့်ပဲနဲ့ညာဒီတဲ့နေမှာမနေတော့ဘူးကဲပြေးတယ်ဆရာနော်ဘုန်းကြီးနဲ့ကျန်တော့ဘုန်းကြီးဘုန်းကြီးကျန်တော့ဘုန်းကြီးကဲပြေးတယ်ကျောင်းကလည်းဒီကောင်မိုးလေးလေးနိုင်ကျန်သာသာလေးတစုကနေသောတစုကနှစ်နိုင်ဧည့်သည်ဧည့်ခံဒီဘုန်းကြီးကဝါသနာပါမှာဟုတ်လားဒါကဒီရတဲ့တရားဟောတယ်လေ မိုးလေးလေးရတယ်လို့မိုးကြောင်ချောင်းလိုက်နားလေးချက်မှမနာဘူးဟုတ်လားဒီအနာလေးတော့လည်းခိုးပါလားအဲ့လိုလေးကဩကန်လေးကသာသနာကြီးလေးကဦးလေးတို့ကပြန်လေဖို့ကြိုးစားနေတာလားလွတ်ရောက်ဖို့ကြိုးစားနေတာလွတ်ရောက်ဖို့ကြိုးစားနေတာဒီပါလေဒါကြောင့်ဒီလိုလွတ်တဲ့အကြောင်းကိုပြောတာဟုတ်လားအာရမဘုရားရမဘုရားကောင်းနေလွတ်လန်းကိုရှာနေတယ် ဘိဒယေဒုလန်းကိုရှာရင်ရှာနေညာကိုလည်းပဲဒီဘိဒယေလွတ်တဲ့ဘက်ကိုညာသနာလေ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 
ကျွန်တော်ကလည်းအခုဘုရားနေနေတာလည်းတခုပြောပြတယ်။သူများကြောင့်မပြောဘူး၊ကျောင်းကိုပြောတယ်။ဟုတ်လား။ကျွန်တော်ဤတမဘုရားကပြောမှုတယ်။ဆရာတော်တက်တော်လေ ဒီတော့မင်းကသင်တာချင်းရောက်နေတယ်။အမှန်တော့လောဘပဲကွာ။ဟုတ်လား။ကြားတာလေးကျင်းတဲ့ဒီခေါင်းနေကျင်တာပါပဲ။ဆရာတော်လည်းကွာငါကြည်ရတာလည်းငါသဒ္ဓါပြတ်အောင်လုပ်တယ်လို့အောင်းနေတာ။ကိုယ်တော်ကလည်းသက်ဆိုင်နေဖြစ်တာ။ဟုတ်လား။ဒါကြောင့်ပဲလေ။အာမာကမဂုံတရားလေးကထွက်ဖို့ကြိုးစားနေတယ်ဆိုရင်လည်းဦးဇင်းတို့ကနှုတ်ကတာထွက်ဖို့ထွက်ဖို့ထွက်ခြင်းနဲ့ထွက်ခြင်းနဲ့ပြောနေတာ။ လုံးတွေလည်းအလုံးကထွက်တဲ့အလုံးတွေလုံးနေတာလားပြန်ဝင်တဲ့အလုံးတွေလုံးနေတာဟုတ်ပါဘူးတခင်မင်းပြည့်တဲ့ကဲလက်ခံတာတခင်ပါဘုရားနာမယအရဘုံကလည်းထွက်ခြင်းမလဲလို့ပါဇာကပြောနေတယ်ထွက်တာကောင်းတယ်လို့လည်းထုတ်လိုက်တဲ့အကုန်လုံးလက်ခံထားတဲ့ယူကြည်ထားတယ်သို့တော်နေခြင်းပွားလည်းမှာဟောဒီအာယောဘာသာမဟုတ်တရားတွေအတွက်ကိုယ်ပင်မလိုက်တာပြိတ္တိမြေတိုင်းမြေတိုင်းနေဖို့ကြိုးစားနေတာ ဟုတ်တယ်မလားကာမဂုဏ်အာယုန်တွေမှာကြည့်ပြီးကြတော့ဘဝတွေပြန်ကြည့်လိုက်ပါအောင်ဤသက်သာတဲ့ဘုန်းကြီးကနိဗ္ဗာန်မရသေးဘူးဆရာပြင်လျာတော့ဘဝများနိုင်အစဉ်အမ်းနဲ့တော့ချက်ချင်းကြတော့ဟုတ်လားကြည့်ပြေဆိုတော့ဘုံဘဝဘုဒ္ဓနာများနိုင်ဆိုတော့အကုန်လုံးကတော့ပြိတ္တိလို့ဘုံပြောရင်ပြောရင်လည်းနောက်ဆုံးတော့လင်းတယ်ပါအပြည့်ပြည့်အောင်ဟုတ်တယ်မလားအဲ့တော့ပြိတ္တိကာမောကဘော ဒီလိုနေနေဆိုရင်အာလောကဓမ္မပေါ်လို့ဒီတောင်းနေတဲ့နိဗ္ဗာန်ဆိုတာကဒီဘက်မှာရှိတယ်လေဒီဘက်မှာပဲရှိတာလားဟိုဘက်ကိုသွားရမှာဟိုဘက်ကိုသွားရမှာဟိုဘက်ကိုသွားရမှာဒါကြောင့်အာလောကမင်းလိုက်တဲ့မေဘောလည်းဘလောက်ဥပမာကောင်းလဲဆိုရင်ဩကလေးပြားတဲ့သန္တာပင်လေးကြီးကိုတပည့်တော်တို့ခေပုံပဲညီနေကုခရရပါမလဲဖေယ သန္တာပင်လေးကြီးလေးသိန်းနဲ့ပြည့်တဲ့ဩဃလေးပြားပင်လေးလေးခုကိုတပည့်တော်တို့ဘေပုံပင်လေးနဲ့ကုပြီးတော့ခိုးပကန်းကနေကံကိုရောက်အောင်သွားရမလဲသန္တာပင်လေးကြီးဆိုကျွတ်လို့ဒီနာအတွက်ကြီးမြင်ရတဲ့ပင်လေးနှခမ်းကခိုးပကန်းမြင်နိုင်တာဒီပင်လေးတော်ကမမြင်ရရင်သန္တာပင်လေးအစာပေါင်းများစွာချက်ကြီးပြင်ပလိုက်တဲ့ ကျွန်တော်ကအဲ့ဒီပင်လေကြီးကိုဒီဘက်ကန်းကခိုးဘက်ကန်းကိုဖြတ်ကူးပြီးတော့ခိုးဘက်ကနိဗ္ဗာန်ကိုထိုးသွားနေတာဇက်ကတော့မကြည့်ကြဘူးလားကြည့်ကြပါရဲ့ဒီဘယ်လိုဘုရားဘာသာရဲ့နိဗ္ဗာန်ကဘာလဲမင်းသားပါလဲဟဲ့အဲ့ဒါတော့မကြည့်ဘူးတို့လိုလားနိဗ္ဗာန်ပဲဟုတ်လားနိဗ္ဗာန်ကတော့ဒိဋ္ဌိကဘယ်လိုရှင်ဘုရားကြည့်ကြပါရဲ့ဒါကြောင့်အာရဏသောရဏမပေါင်းသောကောင်းဒီရှင်လုံးရ
ิณะอัลโลวิเยนะทุกขะเมสิทิปัญญายะปริทุสสิอาตัติโนเยนะมิชะลาวะเรโออาลวะกะปิโนเมตัตถายะจุจิมุโสเรตระเตยะภิญโอกะโอกะวิญญาณตัตถาอิโกตระติรวยรวยลีเนกุญญะไหนบาปิอิแท้อาลวะกะเมงะตอรอขัดเตโลทิ้งนี่เนอะยานี้มาเมียเปาะปะမေနုကုရင်နေတဲ့ကာမောကာဘောကတိယောကဝိသုကာဆိုတဲ့ဩကလေးညသန္တရာကြီးကိုထူတဲ့အခါမှာမေနလုံးကလည်းမာတဒါဆိုတဲ့သရာလေးတစ်လုံးဖြည့်ပြီးတော့ထူလိုက်သမားတဲ့မေလွယ်လွယ်လေးနဲ့ဩကတန်းကိုရောက်ပါလိမ့်မယ်ပြေးလိုက်ပါလေးနဲ့ကူးမယ်သရာတရားလေးနဲ့ပဲကူးတယ်အဲ့ဒီသရာတရားလေးကမင်းချောက်တဲ့
ဟောဤကာဝကဩဃာနေရာနဲ့ဆွဲထုတ်သွားလိမ့်မယ်ဘဝကဩဃာနေရာနဲ့ဆွဲထုတ်သွားလိမ့်မယ်ဒေထောကဩဃာနေရာနဲ့ဆွဲထုတ်သွားလိမ့်မယ်အဝိဇောကဩဃာနေရာနဲ့ဆွဲထုတ်သွားလိမ့်မယ်တခုနေ့ကံလိုက်တာလည်းဒိဋ္ဌိဩဃာဘယ်နှခုကနေလွတ်သွားမယ်လဲဒီလိုပါဗျာညာတော့ကော်ပြီးမြန်မာပြည်ရင်ဝမ်းမပါဘူးလားကျောင်းသားကြီးထွေးမှာပြီးတယ်ဟမ် ဒီလိုလေးနဲ့ဩဃမေးပြတဏ္ဍာကလွတ်ဖို့ဆိုရင်ဘာလဲကူးမလဲသဒ္ဒါတရားဟုတ်လားအယက်စကားနဲ့ပြောရင်တဏ္ဍာကသဒ္ဒါတရားဘုန်းကြီးစကားနဲ့ပြောရင်တတ္ထာတရားနည်းနည်းစကားလုံးလေးလေးနဲ့ခါမရှိသာသနာနဲ့ပြောရင်တတ္ထာအယက်စကားနဲ့ပြောရင်သဒ္ဒါဒီတော့ဒီတတ္ထာသဒ္ဒါကိုကျွတ်လို့ဘုန်းကြီးတဏ္ဍာမျိုးလုပ်တဲ့တဏ္ဍာမျိုးနဲ့ သဒ္ဒါတရားလေးနဲ့ကူးရင်လုံရတယ်ကဲအဝေးကြီးရှာပြန်ပြောတာသဒ္ဒါတရားတို့တဲ့သဒ္ဒါများရှိတာမရှိဘူးရှိပါဗျာရှိတယ်ဟိုတို့လိုက်တာဒါဆိုသဒ္ဒါတရားအရင်ကမှပြောနေတဲ့ဘုန်းကြီးတွေပစ္စပ္ပန်ပြောနေတယ်ဒီကနေ့ပဲပြိဿရဲ့အလူရှင်တွေကိုချီးမွမ်းသွားလိုက်ကြတာဟိုသူတို့ရဲ့သဒ္ဒါတရားကောင်းလိုက်တာနော်သိတော့စေဘခနဲ့ပဲလှူသွားတာဟုတ်လား ပေးလိုက်လှူသွားပြီဆိုတဲ့အခါကျတော့ဘာကောင်းတယ်လဲအဲ့ဒါဒီသဒ္ဒါတရားနဲ့နေလိုက်တာဘာမှမလိုဘူးဆိုတဲ့အခါကျတော့ဒီသဒ္ဒါတရားနဲ့နေလိုက်တာဘာမှမလိုဘူးမသိဘူးစုပဲနေတာပဲမပြောဘူးလားအဲ့တော့ဒီသဒ္ဒါတရားဟာပေးလိုက်ရွှေဘုရားဗာသာလေးရွှေဘုရားဓမ္မခန္ဓာကဏ္ဍဖြစ်သားမနေဘူးလားသာပါဘူးကဲသဒ္ဒါတရားနဲ့ပြောနေတာအဲ့ဒီသဒ္ဒါကိုထုတ်တဲ့ညမာပြန်ကြည့်သမ်းပါသဒ္
ဒီမှာနေတော့ဘုရားတော်ကတန်းကြောနေတာသဒ္ဒါဆိုတာယုံကြည်မှုပါဗျာယုံကြည်မှုမှန်တယ်တခုမှန်သွားပြီဒါအောင်သာနေပြီမှန်လားဒါဆိုရင်ဒါဆိုတာယုံကြည်မှုယုံကြည်မှုဆိုတာဟုတ်ပါဗျာဒါပဲသဒ္ဒါကယုံကြည်မှုပဲဗျာလို့တည်ပြီးတောက်ရှင်းတန်းတယ်ဟာကိုယုံကြည်တာနေလို့မင်းနေဟုတ်ပါဗျာ ဟုတ်သမေးစားပြီးတဲ့အတန်းနဲ့ပြောသမေးစားတဲ့အတန်းနဲ့ပြောနေတာကျုပ်တနေ့ကိုဒီမှာစကားတွေပြောပြရလို့ဒီနေတဲ့အတန်းကျုပ်ကဟောနေတယ်ဘုရားတို့ကဖြည်းဖြည်းလေးပြောနေတယ်ကဲဘာကိုယုံကြည်တာလဲဘုရားပါဗျာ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 ဘုရားပ
ဒါတရားကိုယုံကြည်တာသတ္တသံဃာကိုယုံကြည်တာသတ္တမှန်ပါတယ်မှန်ပါတော့တော်တော်လေးကအဲ့ဒီဒေတာကျော်လေးနဲ့အဲ့ဒီညမှာအဲ့ဒီညမှာချက်ချင်းထောင်းပေါ်သွားတယ်နောက်ထပ်ကြားသေးတယ်ဟုတ်လားအဲ့ဒီညတရားသာကကိုယ့်ရဲ့အကျွမ်းကျန်တရားမိညာသာသုံးပါးတော့ယုံကြည်တာကဟာနာတိုင်းကိုသွားမိညာတိုင်းပဲပြောတာဟုတ်တယ်မလားဟာနာတိုင်းမိသူတို့ကလည်းသူတို့ဘုရားကြီးရဲ့သူတို့တရားကြီးရဲ့သူတို့သာသနာရှင်ရ
ဒီလိုတော့မှန်မှန်ကြီးတယ်ဟောပါလားသူတို့တော်တော်များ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 
ငါကြည့်တဲ့ကုသကံလို့ယုံကြည်တာတတ်တာကောင်းကျိုးကိုအဲ့ဒီလိုယုံကြည်လိုက်တယ်လို့ပဲငါဒီဒီဘဝမှာပြုလိုက်တဲ့အကုသိုလ်ကံဒီရှိနေတယ်အဲ့ဒီပြုလိုက်တဲ့အကုသိုလ်ကံတွေကလည်းငါရဲ့ဒီဘဝနဲ့ဘဝသန္တာကခရီးမှာမကောင်းတဲ့အကျိုးရင်းမကောင်းတဲ့ဘဝရင်းပြန်ပြီးတော့ပြန်မှာလို့အကုသိုလ်ကံကိုလည်းယုံကြည်ရမယ် အဲ့ဒီကံနဲ့ကံရဲ့အကျိုးဒီတဲ့ရှင်းအောင်ပြောရင်ကုသိုလ်ကံကကောင်းကျိုးကိုပေးတယ်အကုသိုလ်ကံကမကောင်းကျိုးကိုပေးတယ်ဆိုယုံကြည်တဲ့အရှင်းအထိရောက်မှာဘုရားဘာသာတို့ရဲ့တတ်တာဆိုတဲ့စကားကပြည့်စုံပါလေဟုတ်လားတရားတော်ပြည့်တဲ့ဘုရားကိုမယုံကြည်ဘူးလားပြည့်စုံပါဗျာတရားကိုယုံကြည်ပါဗျာအလားကိုယုံကြည်ပါဗျာကံနဲ့ကံ
อริยกาลกายอโจซวยเนี่ยมาคุโตกันอกุโตกันนํ้ายุสิทาตองมาอกุโตกันโหนํ้ายุช่องละมาคุโตกันโหเนี่ยเราเนี่ยผู้ใบองค์สาเนี่ยเนี่ยตูบัวอ๋อจูซาเนี่ยมาคุโตกันโหอเป็ดจုံไล่เนี่ยกาลตะกะตะตามาเทฐิอเสยามมาโพธะบาตาเนี่ยยุงจีหมู่สวนพี่สวนนะ ဟုတ်ပြီလားမှန်ပါပါဘုရားဘုရားတို့ရှင်များဒီတရားခေါ်နေရတာလေလို့ဆွတ်ချင်ကြပါအခြေရရဲ့ခေါ်လိုက်တာကလေသို့တော်ဘုရားများများကသူတို့ဘုရားဘာသာဘုရားဘာသာပြောနေတဲ့အာလုံးဘုရားဘာသာတော်များများကဖရာကိုယုံကြည်တယ်တရားကိုယုံကြည်တယ်သံဃာကိုယုံကြည်တယ်ကံနဲ့ကံရဲ့အကျိုးကိုယုံကြည်ပါတယ်လို့နှုတ်ကပါတော်ဘာဆိုနေတာတကယ်ကြုံလာပြီဆိုရင်ဒါကြတော့ ตะเกณฑ์ละด้วยมาตรัสควานีควานีหมดควานีพระองค์ก็တော့กินมาได้ติไม่ရှိทีတော့ไม่ได้พระองค์ก็ทุบได้ยุ่งจริงๆว่าเกบุญสารเนี่ยยุ่งจริงอ่ะแล้วตะเกณฑ์ยุ่งเนี่ยล่ะรู้ไม่เจ็บรู้ทีนี้แล้วก็พระองค์ก็ทุบได้ยุ่งมาได้ไม่ยุ่งล่ะยุ่งมาได้ครับเป็นรู้อยู่แกเดียวอ๋อ มาได้ได้จ้ะตัวมันเกี่ยวมันฟังนะที่ว่าอมีเนี่ยถึงแล้วก็ย่อมบ่ย่อมเนี่ยฮะเบิดละเส้นนั้นเนาะพระองค์ก็ยุ่งจริงเลยก็เย็นให้มายังไม่ศีลนะศีลบาครับอารมณ์ก็ไม่ช่วยเดียวนะช่วยบ่ครับพระองค์ก็ยุ่งจริงว่ายุ่งจริงว่าในนึกกันเลยส่วนสิทธิ์กันเนี่ยใครว่าเลยเอโลยุ่งจริงมันไม่ดีเว้ยเลยส่วนแม้แต่มาเปล่าเสียไม่ศีลหรอกเบิดละยุ่งจริงอ่ะเลยส่วนเจ้าพระองค์ที่ ลูกตาพญาลูกตาพญาลูกตาพญาเนี่ยสวนจีโกสวนอากองเนี่ยชาไปพอทุบไปแล้วมาหอยตะโลละมาอลนต้องเนี่ยกิเลสตาตัณหาเตยมั่นน่ะครับบ่ได้ไปออกก็ชวยปลิงออกมาอมิเป็ดตบเต็งแก่เนี่ยกิเลสตาแก่เนี่ยพญาเข้าละบ่ครับเข้าละครับทีนี้เป็นไง กิเลสตาสรณะลุสิกโกญญ์น้อมเสียกูน้อมเสียมีมีเลยสิทธิ์นี้มาไอ้กูน้อมเนี่ยญญ์น้อมเนี่ยกิเลสตานี่ไกลชื่อเลยแต่คําดีเตียะไม่ใช่เอาจิตตัวเนี่ยเจ้าพระยาเนี่ยกုံนี่กูอายุยืนได้ชื่อไม่ต้องนะใช่ครับท่านเจ้าอารมณ์ก็ไปเรียนชื่อน้อมอย่าพระยาที่นอกีบวชก็ไม่ปิดแล้วนอกก็ตระเนี่ยเป็นมาตะสุรีต้องพระยาที่เอาจุฎาต้องบุเกเด ငါတို့ဘုရားရှင်ကိုယ်တော်မြတ်ဒီကိလေသာတဏှာမြင့်ချေမုန်းတော်တဲ့မူနိုင်တဲ့အတွက်ကြောင့်သူရဲ့ရှင်တော်ကထွက်လိုက်တဲ့တရားတော်ဘာလို့များကလည်းကိလေသာကင်းနေဒီကိလေသာကင်းအောင်အဲ့ဒီတရားတော်လေးကိုငါတို့ကြင့်ကြံရင်လည်းပဲငါတို့လေးကိလေသာကင်းနေလို့ရှင်တော်မြတ်ဘုရားရဲ့ကိလေသာကင်းတဲ့ခုံ มันอย่างปัญญาที่ยอมเอาปุ๊บไปในในคงนี้กูไปได้ยุ่งจริงจ้าเข้าใจป่ะล่ะครับดีพญาโหโกกวยได้ดีพญาก็งานอยู่ในนั้นไปได้งานลูกเนี่ยไปได้สมมุติว่าอยู่จริงน่ะเข้าใจป่ะครับเข้าใจป่ะครับไอ้นี่โยมไม่ยุ่งจริงเลยไอ้นี่โยมยุ่งจริงสรแล้วก็ยุ่งอยู่พุทธราเนี่ยนั้นช้อนี่ไปได้ไอ้เราไปได้สิ้นแล้วนี่ ဘာမှမလုပ်ဘူးကောင်းတဲ့ကုသိုလ်ကလည်းမလုပ်ဘူးအကုသိုလ်ကလည်းတော့လည်းတောင်းရလိုက်ပြီးတော့မှအိမ်ပေါ်မှာဘယ်လိုတော့ပြန်တရားတင်ထားရင်စီးပွားဖြစ်တယ်ဆိုပြီးတော့ပူဇော်လိုက်ရဆုံးကလေးကကျွန်းတို့ဘုရားကိုပြေးလိုက်ရင်ကိလေသာကင်းလာလို့အာရုံပြုလာတာဘုရားအိမ်ပေါ်တင်ထားရင်လူကျင်တာတွေအကုန်ရတယ်လို့အာရုံပြုလာဖြစ်မလို့ဘုရားရှင်ပါဘုရားဘုရားအိမ်ပေါ်တင်ထားရုံနဲ့เจ้าပေါ်တင်ထားရ
ไปเรื่อยๆชื่อว่ามาชื่อว่าเอาเปล่าชื่อกูท่านน่ะตรงๆนั้นน่ะล้างโชว์นี่น่ะกูก็เลยเนี่ยโนเนี่ยมิมิเอโกเจตีนาเนี่ยมาชื่อเนี่ยสังเทโหมจุฑาโกอมริอลูโลนี่พระยาสวยเลยตรุนี่ไอ้หมอมาเปลี่ยนไล่ตาไปปูโซไล่ตาไปปีเนี่ยก็เพ็ญนี่เป็นนานาเนี่ยทุเยไอ้ดาก็อเมไอ้ดาก็อัญญ์ไอ้ดาก็อเตะสุบิแล้วฮ้อไล่เนี่ย นี่ดานานานี่เนี่ยมาทุบพี่แล้วปูโซน่ะแต่ที่ว่าเค้านี่ตะบี้တော့ไอ้นานานี่ปูโซแล้วเนี่ยตรุสีบัวแต่เนี่ยชื่อโหลพญาน่ะไม่ได้สีบัวแล้วมาขึ้นมาเนี่ยเส้นหน้าเนาะ
ဒီတော့ဘုရားကိုအာရုံပြုတဲ့အခါမှာကြည်စင်လိုပဲဖြစ်စေကြောက်စင်လိုပဲဖြစ်စေသစ္စာစင်လိုပဲဖြစ်စေဘာမှမဖြစ်စေပကြီးကားပဲဖြစ်စေဟုတ်တယ်မဟုတ်လားအော်ဒီဘုရားလောကလူသားတွေကိုနှိမ့်ဆက်နေတဲ့ကိလေသာတဏှာတရားအလုံးဘောဓိဉာဏ်အောက်ကရွှေပလင်းတော်ပေါ်မှာတခါမှလည်းဘဝတရားကိုဒီတိရေနဲ့ဘာဝသမီးပါရမီချက်ပြီးတော့ဒီတိရေနဲ့ဘာဝသမီးပါရမီချက်ပြီးတော့မှကိလေသာကင်းတဲ့ဘဝရောက်အ
ကိုယ်တရားရဲ့ခုံကိုတရားရဲ့ခုံကိုအဲ့လိုမျိုးအာယုံမပြည့်ဘူးကိုယ့်ရဲ့ယုံကြည်မှုသဏ္ဍာန်တရားကလမ်းချောင်းနေဘူးချောင်းနေပါဗျာလမ်းချောင်းနေဒါကြောင့်တကယ်ယုံရင်သာဆိုတာမိစ္ဆာရဲ့ပုဂ္ဂိုလ်ကိုမြင်ကြည့်ဟုတ်လားဒါဆိုရင်ဘုရားကိုအဲ့ဒီလိုခုံပြီးအာယုံပြည့်ရတယ်လို့တရားရဲ့ခုံကိုကြည့်လိုက်ပါတော့ထုံးလိုက်တဲ့တရားတွေနိုင်တာမနေဘူးလားအမှန်ပါဗျာတချို့ကြည့်တယ်
ตัวนี้ก็ไม่ได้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 ตัวน
ဘုရားရှင်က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 ဘု
ตะยาหมอตะเวยป่วยน่ะจุโลมาเนี่ยนิพพิยะမျိုးสุตรงนี่โคโรนาธีดาก็ลุกได้ป่ะอ่าธีดาก็เห็นเราก็มีอยู่พอน่ะตะเวยเออเราเนี่ยไม่กล้ามาแม้เจ้าอยู่อยู่ห้องเนี่ยเลยแต่ก็ไม่จริงอยู่เนี่ยก็ปิ๊บเปียดออกมาเนี่ยเปรตก็ซ้อนๆก็ไม่ได้ท่องน่ะทุ่ชะจ๋าเลยไอ้นั่นน่ะปิ๊บเปียดจริงกันนะโหยเมียอะไรก็ของอีสัยพอเนี่ยก็จะโคโรนาไอ้โหลไม่เดี่ยวเคยยันนี่ก็ท่านน่ะไอ้โหลเมียเนี่ย တရားကိုဟောရဖို့ရင်ဒီမျိုးစုံကိုခေါ်ပါမယ်အရင်ဆုံးလေးတွေဟောရဖို့ရင်ဒီမျိုးစုံကိုခေါ်ပါမယ်အရင်ဆုံးလေးတွေဟောရဖို့ရင်ဒီမိတ္တလူမျိုးနဲ့ခေါ်ရင်ခေါ်မယ်ဘယ်လိုပဲခေါ်ဟောပြိတ္တရနားကြီးနားလည်ဖို့ပြေးမရှိဘူးလားမရှိဘူးနားလည်သွားပြီဆိုတဲ့ကပြိတ္တရနားလည်ရုံနဲ့ပြီးလို့ရပါမှာမရပါဘူးခင်ဗျာမကောင်းတာကိုရှောင်တယ်ကိုရင်ကောင်းတာကိုဆောင်တယ်ကိုရင်ဟောဒီတရားကန
ကောင်းတာတွေကဆောင်းမွေရအတွက်လက်တွေကျင်းသုံးလို့ဆောင်ကြီးစမ်းပါပရိသတ်ရောက်တာတွေပါလေချမ်းသာတယ်ဘဝသံသမာနဲ့ချမ်းသာတယ်ပြီးတော့တရားတော်ကိုရုပ်ထုတ်လိုက်တယ်ဘယ်လိုရုပ်ကြည်ကြတာနေနေပါပြောအမှန်ကိုပြောလို့ကိုယ်တော်ဉာဏ်ဉာဏ်ဉာဏ်ဟောတာပဲဟုတ်လားဟမ်ကိုယ့်အကိုယ်ရဲ့ခြေထဲကမှန်လားနာတယ်ချမ်းသာခြင်းချမ်းသာတွေ ချမ်းသာသမားအိနေဘံကိုမရောက်ရအောင်ပူဆောင်တော်မူတဲ့ဘုံကုံတော်နေပြည့်စုံတော်မူပါ၏တရားနာရတာပြည့်စုံနာအိဒနာနာကုသနာနာပတိဘုဆိုတဲ့တရားဆိုတော့ပြည့်စုံဒုံပုံချင်းဝါနဲ့အော်ရလဲဆိုတော့ဒီနေ့တုံးပါပါဟုတ်တယ်မလားအဲ့တော့ပြည့်စုံတရားနာစေချမ်းသာတကယ်တရားတရားထက်ထက်နဲ့ငါ นาเนนาเนมาอี้ดิปี้นี่นะอกูดิปี้นี่นะอี้ดิปี้นี่นะเดชันตาไอ้อี้ยะเนชันตานี่อย่าเลยตะโลเวจิ่ชันตาอี้เนี่ยจิ่ยุบไตไตคอยเตยากะชันตากูปี้ตะลาเสียกูปี้ตะลาชันตาปี้ตะลาเจินไตเนี่ยด้วยจอกอี้ยะเนชุติยะเนอี้ยะกูโหเล ခံစားရမယ်။ဒါတော့ကချမ်းသာတာလေတကယ်ကျေတတ်စရာကောင်းလို့တရားဓမ္မလေးကိုလက်တွေ့ရှုပွားလို့ကျင့်သုံးတဏှာရှုရင်ပြိတ္တရဲ့တဏှာရုပ်ရဲ့အေးချမ်းကိုစေးရဲ့အေးချမ်းကိုမြင်ရမှာ။မြင်ပါရဲ့ဗျာ။ဒါလေပြန်လာပြီးတော့ပြန်နေဦးပြိတ္တရဲ့စိတ်ကြီးတွေးကြတဲ့ကောင်ပြုံးစိတ်ကိုယ်ကြီးကျေတဲ့ကောင်ရင်ကိုအဲ့ဒီအချိန်မှာဒီခန္ဓာကိုပြန်မှန်းလာ။
ဒီစိတ်တွေပြန်မှန်းဘယ်မှာမှုပြိတဲ့အခါကျတော့နာခင်ချမ်းသာပြည့်ချမ်းသာပြီအဲ့တော့တကယ်ပြင့်လာတဲ့အခါမဉ္ဇဉ်ပေါ်ရတဲ့အောင်ပြင့်နိုင်ခဲ့ပြီဆိုတဲ့အခါကျတော့ချမ်းသာစိတ်မှန်ဣဟိဗံနဲ့ပြိတဲ့ရင်နိဗ္ဗာန်ချမ်းသာလို့ခေါ်တဲ့ချမ်းသာအစစ်အထည်တဲ့ပင်ဟောဒီတရားတော်ကပြည့်စုံပါလေဒီတော့ဆင်းရဲဆိုတာချမ်းသာတဲ့သဘောလားဆင်းရဲတဲ့သဘောလားချမ်းသာတဲ့သဘောပါဘုရားကုသောင်းတဲ့သဘောလားအီးချမ်းတဲ့သဘောလားအီးချမ်းတဲ့သဘောပါဘုရားဟုတ်လားဥစ္စာကဘုရားရှိခိုးကာရမှုပြောင်းလိုက်တာဟုတ်လားဘယ်လိုလဲဘုရားတော်ကသဘောပန်သောခိတယသဘာပါဏိနာဓမ္မတော်ကသဘောပန်သောဒုက္ခယသဘာပါဏိနာကိုယ်လည်းချမ်းသာတယ်စိတ်လည်းချမ်းသာတယ်ဒီဘဝလည်းချမ်းသာတယ်ဆောင်လုံးနဲ့ချမ်းသာတယ်အဲ့ဒီချမ်းသာတယ်ပြေကိုရအတွက်တရားဆိုတာဟောဒီလောကကြီးထဲမှာပွင့်ထွန်းလာတာဟုတ်တယ်မလားတရားဆိုတာအေးပါလေသိချမ်းသာရင်အေးတယ်ဟုတ်လားကုသရာရှာပြီးကုဟာကိုနိုင်တော့ကုရင်ကုမှာပေါ့ဒါတော့ဟုတ်လားတရားရဲ့သဘောကအေးတာလားကုလားအေးပါဗျာအေးပြေသာရင်အေးစီလိုလိုတရားနာကုသာသအကျိုးကိုယ့်ဟာကိုအဘူရှာပြီးတော့နိုင်တော့လေအမှုပေးရမှာဘောတရားကနာတတ်ရင်အေးပါလေဟုတ်လားမအေးတဲ့ကိုယ့်ကိုအေကုန်ဆန်းနေမှာတော့ဝင်တာဟုတ်လားဟမ်အဲ့တော့တရားရဲ့ခုံတော်ကိုအာရုံပြုလိုက်တဲ့ပြည်နဲ့ဘောကြည်စမ်းငါတို့ဘုဘယ်မြတ်စွာဘုရားရဲ့တရားတော်ဆိုတာကကိလေသာကင်းတဲ့တရားတွေဖြစ်တဲ့အတွက်ကြောင့်နာစေတဲ့ချမ်းသာတဲ့ခြင်းရဲ့ချမ်းသာတဲ့လက်ပိတ်ဆက်တဲ့ကျင်းလုံးလိုက်လို့နိဗ္ဗာန်ချမ်းသာရောက်ရင်လည်းတကယ်ကိုချမ်းသာတယ်တရားကိုတို့ပြည့်တဲ့ယုံကြည်ရဆိုတာအဲ့လိုမျိုးယုံကြည်ရမှာဟုတ်လားတရားကိုယ်ကိုယ်တရားကိုယ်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 ပဲလည်းပြီးပါမလားဒီပါဘုရား။ငါကလက်ပြီးရှောင်ပြရမယ်ဒီလာတရားတွေရှောင်ခြင်းလက်ပြီးကျင့်သုံးရမယ်ဒီလာတရားတွေကျင့်သုံးလက်ပြီးရှုပွားရမယ်ဘာဝနာတရားရှုပွားလိုက်ရင်ပြည့်တယ်။ကျန်တဲ့လူစီမှာချမ်းသာတောင်းစီရမလို့ကိုချမ်းသာကိုရှာအိမ်ထဲမှာနေလို့မရဘူးလား။မရပါဘူး။သူအိမ်တော့အိမ်ထဲမှာနေနိုင်တော့ပြဿနာမရှိဘူးလား။အဲကိုအိမ်ထဲမှာကိုပြရအိမ်တော်ရှာသူများစီဘောမတောင်းနဲ့ဟုတ်လား။ချမ်းသာအစ်စ်ပဲပါရှိတယ်။ချမ်းသာပါဘုရား။အဲဒီထဲမှာရှိတယ်ဟုတ်လား။သာသွေပြည့်တယ်ဘုရားကိုယ်တော်လောက်ပါပြီတရားကိုယ်တော်တော်လောက်ပါပြီသံဃာကိုဒုပရိသတ်ဘယ်လိုယုံကြည်ကြလာလဲသံဃာကိုယုံကြည်ဘူးလားယုံကြည်ပါဘုရားဘယ်လိုယုံကြည်လဲသံဃာကိုဆက်လက်ကြည့်နေတာဟုတ်သံဃာကိုဆက်လက်ထိန်းသိမ်းဖို့လည်းမပါတော့ကြည်ရတဲ့ကံမျိုးဆိုသေးဘူးဘုရားကဲလေဒီကားကဓမ္မကြီးညက်တော့သာပြီးရညက်တာလေးဆိုပြောပါဦးဘုရားယောမင်းနေခွင့်ရခွင့်ရမမင်းတော့မှတ်ထားပါနော်မပြောနေတဲ့ဘုရားပရိသတ်ရှင်းသားရမယ်ဦးဇင်းတော်ကယတနာသုံးပါးကိုတံပိုးထားတဲ့ဘုရားဘာသာပါလို့ကဘာအလည်းမသိမထားဘူးလားသိပါပါကျွန်တော်ကလည်းကြွေးကြော်မနေဘူးလားသိပါပါအဲမင်းတို့ဘုန်းကြီးတွေကမင်းတို့ကျောင်းနေတဲ့ဆောင်းပေးနေတယ်ဟာတင်းမင်းနဲ့မွေအောင်ကြိုးနေတယ်ဆွမ်းနေတယ်ဒီထဲကက်တော့နောင်းနေတယ်ကျူးနေတယ်အလို့စုပြရမယ်မင်းတို့ဘာဖြစ်လို့အဲ့ဒါတွေစူတန်းနေတာလို့လို့မင်းကပြောကောင်းတာရှင်းသားနော်ပုံရခေတ္တအနုတ္တရံပြိတ္တံလူတိလာရယဟန်တိလာတူလားတူပါဗျာလူသားရင်းတော့မတူဘူးလားတူပါဗျာလူသားရင်းတူရင်လူသားရင်းတူရင်အဲဒါကနေပြီးတော့အသွေးမတူအောင်ရှင်းစွာယူလိုက်တယ်အသွေးမတူတဲ့အသွေးကိုယူလိုက်တယ်လို့ပြိတ္တံဘုဆင်မှုကရောတူသလားတူပါဗျာဘုဆင်မှုမတူတယ်လို့ပြိတ္တံကြင့်ကြံတဲ့တိလာရတယ်လို့တူသလားတူပါဗျာအာမမတူဘူးပြိတ္တံတူအောင်မပြောနဲ့တေအောင်ပြောဘယ်တော့မှမတူဘူးတူရမလားတူပါဗျာသာသာဘလောက်တော်တော်ဘလောက်တက်တက်ရှင်မင်းသားပဲဖြစ်ဖြစ်သမကသားပဲဖြစ်ဖြစ်ဘုရုပ်သားပဲဖြစ်ဖြစ်သာသနာမောင်းဝဲလာရင်နတ်ဘက်ကခေါင်းကလည်းထားလို့ရတယ်မရပါဘူးခါကျုပ်ဘီလရှင်မင်းဖြစ်လို့ဗျာကြံတဲ့ကိုတော်တွေနဲ့မတူရခြင်းနဲ့ခေါင်းတော်မရင်ရင်တင်းရတဲ့ပတ်ကြည့်လုပ်လို့ရမလားမရပါဘူးဘုရားလက်ထက်ခရိကမရခင်ဟုတ်လားဒီတော့အသွေးအပြင်ကရောတူတယ်မတူပါဘူးခင်ဗျာဘယ်လိုမှမလို့အဘိုးအစားလည်းကြည့်လိုက်မိတ်ဆက်ရင်တင်းနာဒီတင်နာပြိတ္တရေဘလောက်ပဲရှုထုတ်သိအောင်ထုတ်ပြိတ္တရေလေကပင်းကိုကြည့်ပြီးတော့မှအကွက်ရိုက်ချုပ်ပြီးထားတဲ့တင်နာဆိုတော့ဘာသာပဲချုပ်ချုပ်ဘာသာပဲချုပ်ချုပ်ဒီပုံစံနဲ့ကြောင်းပြီးချုပ်လို့ရမှာမရပါဘူးခင်ဗျာဘယ်လိုမှချုပ်မရဘူး
ပြီးတော့အဝတ္တသာမတူသလိုဘွေရုံလိုက်တော့ရောတို့ပြည်တဲ့တူတာရှိတာရှိပါဗျာဘယ်လိုမှမရှိဘူးဆရာရမလောက်အောင်တော့သူတပည့်ဒီပေါ်မှာဘောသားပေါ်မှာတဏ္ဍမတ်ပြီးတော့ကိလေသာတက်မှန်မှာဆိုတော့အခုံးတစ်ခါတော့မဖော်ရအောင်ဟုတ်ကဲ့မှန်ပါလို့နေလိုက်ဒီမဲ့နေရတယ်မတူဘူးမတူအောင်မဖျားကထားရ အသွေးအပြည့်နဲ့မတူသလိုအကျင့်အပြည့်နဲ့တူတာတူပါဗျာနင်းနေမှမတူဘူးခေါ်ရတော့ဒါမှမဟုတ်တော့မိကမြေသာထောင်ပစုခေါ့ထမေလို့မြင်ရမယ်ငါးပါးသီလာလုံရင်ကျိုးရှိမယ်မလုံရင်နေရရရမယ်ပြိတ္တရဲ့ဒီလောက်နေခဲ့ပြီးသွားပြီခေါ်ရတာလည်းနေရတဲ့ဆယ်ခွန်းနဲ့ဆိုသိခါလို့ဆင်မြန်းသားလားလုံအောင်ကျိုးသာဘလုံးမှုဆိုရင်ပြိတ္တရဲ့အာဘတ်ရဲ့နေလိုက်နေတာမှန်နဲ့မြင်နေပါစေ ငင်းနဲ့မိမိပါပဲပြိတ္တရည်ပြီးတော့ငရဲကိုကြောက်တာဆင်းရဲကိုကြောက်တာလို့မင်းတို့နေတယ်ပါပြောတယ်ငရဲကိုကြောက်တာမှန်တယ်တိလကိုမဆောင်သေးပဲနဲ့ဒီလိုရမှာမဟုတ်ပါဘူးဗျာကျန်တော့လည်းကငရဲကြောက်တာဒီပါပဲပြိတ္တရည်လို့သားရမှာကြောက်လို့ဘုန်းကြီးဝိညာဉ်ကမဟုတ်ဘူးဘာသာချဲခေါ်ရပါနဲ့ဟုတ်လားလို့သားရမှာကြောက်လို့အချင်းချင်းကဘုန်းကြီးဝိညာဉ်ကမဟုတ်ဘူးပြိတ္တရည်စဉ်းစားလိုက်တ
ကျူရတော့မချင်တာဘောဟုတ်လားဘယ်လိုက်အတိအဓိကိုကိုကိုတန်ဖိုးထားတဲ့စိတ်ကြတာဒါတွေနဲ့မြင့်အောင်ပြန်မြင့်ရတာဘုဒ္ဓဆေသနာဝါစိတ်ဆိုတာမြောက်လို့ပဲဒီကနေ့ပြောတဲ့နောက်ထပ်တဲ့ဘုရားတိုင်းခုံပါလို့ပဲအားလုံးလုံးလုံးချင်းလိုက်ရန်ချင်းလိုက်ဒီလိုပဲမြင်ရတာသို့တော်ပဲလည်းအဲ့ဒီလိုမြင်နေတာကဘုရားကိုတန်ဖိုးထားနိုင်လို့ကိုဘဝရင်းနေကိုဒီသာသနာမှာတန်ဖိုးကြီးစွာအောင်ချပေး
ကျင့်စဉ်အားဖြင့်လည်းမတူကျင့်စဉ်အားဖြင့်လည်းမတူတဲ့အတွက်ကြောင့်ဟောဒီသာသနာအရှင်မြတ်တွေဒီမင်းတို့အားလုံးအတွက်လေယာဉ်ကြီးကောင်းကြီးနဲ့တူတယ်ရှင်တော်မြတ်ဘုရားကပြီးခဲ့တဲ့ခုလူတွေတစ်ခုပါလေယာဉ်ကြီးကောင်းကြီးဥစ္စာကောင်းကောင်းလေးပြီးပေါ်မှာမျိုးစစ်ကောင်းကောင်းဆိုင်အဲ့ဒီမျိုးစစ်တည်တာပြီးအပြင်ဘက်ကတည်တာပြီးပွင့်လာပြီးဆိုရင်အသီးပွင့်နေစိုက်တဲ့လူစားရတာကြံတဲ
ဘုဂဝန်ဆက်ရွေးရည်ရည်လူသားအလုံးနဲ့စာဝင်ရတယ်လို့ပါပဲ။ဟောဤသာရအရှင်မြတ်ဤခြင်းနဲ့တိလိုက်အပေါ်မှာအမိပြုပြီးတော့ထိုတရားဓမ္မပေါ်ဆောင်ကိုဌာနတိလမောနာကောင်းမှုမျိုးစီပြီးစိတ်ချနိုင်နေဆိုရင်ဌာနရဲ့တိလရဲ့ပြီးလိုက်တဲ့လူချမ်းသာနဲ့ချမ်းသာအတိအဝိနေထိုပရိသတ်ကိုယ်တိုင်ရတာ ကိုယ်စိုက်တဲ့တက်တယ်ကအဒီကိုယ်တိုင်ဆိုင်ရတယ်လို့ဆိုက်တဲ့လူတွေတန်ဖို့ရှိရှိဆိုင်နိုင်ဖို့ရန်အတွက်ဒီကိုယ်တော်တွေကကိုယ်တိလာကိုစင်ကြအောင်စောင့်ထိန်ပြီးတော့ညီကောင်းကြီးလို့လုပ်ပေးကြရတာပါဟုတ်တယ်မဟုတ်လားပြီးတော့သံဃာကိုယုံကြည်နေတဲ့အခါသံဃာကလူသားတွေကလူလို့ဆိုတော်တယ်ပဲဒုနဲ့မတူတဲ့အသွင်ဒုနဲ့မတူတဲ့အဝတ်အတင်နဲ့ဒုနဲ့မတူတဲ့သီလကျင့်စဉ်တွေကျင့်ပြီ
ဒီလိုမှယုံကြည်မှုတရားကိုမမြင်တာနဲ့တွေ့တဲ့အခါပြိတ္တာကြီးသရာအားလဲတော့ပြဿနာမရှိဘူးလားရှိပါရဲ့ရှင်ဒါကြောင့်အားလဲတော့ပြိတ္တာကိုမြင်တာတကယ်ယုံရဲ့လားဆိုတော့အဲ့ဒါကြောင့်မြင်တာတကယ်ယုံရဲ့လားဘုရားပါဗျာဘုရားစုလို့မြင်ဘုရားစုတော့သူတို့ပြောရင်ပြောမယ်ဘုရားပြည့်ဆိုရင်တော့သူတို့မပြောတော့ဘူးလား အဲ့ဘယ်ကစဉ်းစားရမလဲဘုရားဘောမလာတဲ့ယုံရင်သာတရားဘောမလာတဲ့ယုံရင်သာနာဘောမလာတဲ့ယုံရင်သာငါပြုတ်လိုက်တဲ့ကံနဲ့ကံရဲ့ကျိုးရင်းငါအဲ့ပြန်ပြီးတော့လာတယ်ဆိုတာငါတွေယုံရင်လားတဲ့ယုံကြည်မှုဆိုတဲ့သရာလေးကိုစစ်တမ်းပြန်လို့ထုတ်ကြည့်စမ်းပါသိလိုက်အကောင်းသောကံနဲ့တွေ့တွေ့အဆုံးသောကံနဲ့တွေ့တွေ့ နောကရနဲ့ရှင်တွဲတရားလူသားတရားရဲ့ဘဝမှာအကောင်းနဲ့တွေ့တဲ့အခါကျတော့တိတ်တဲ့ဘုရားမေတ္တာမေသံဃာမေသမာပြောဖြစ်သလားမရှိဘူး။ဘဝလေးကအရှင်ကြီးတို့တရားလေးကအကုန်လုံးရလို့ဟုတ်တာပြီဆိုရင်တိတ်တဲ့ဘုန်းကြီးကြောင့်ဘယ်တော့မှမရပါဘူးတဲ့။
ဒီကဘုန်းကြီးကတရားကိုဟောဆိုင်ဘုန်းကြီးအားရခါလာမယ်အခုကအချင်းကြီးအကောင်းကြီးအချင်းကြီးလုံးကောင်းကြီးတော့မှတော့တော့ကောင်းလေအချင်းကြီးမပြီးတော့တချင်တချင်အရှင်ကြီးပေါ်လာပြီဆိုတဲ့အခါကျရင်ဟောဆက်ပြန်လို့ရောက်လာပါပြီဘုန်းကြီးအကြောင်းကြီးပြီးပြီးပါလိမ့်ယူဆောင်မှာမလို့တခုမှတော့ပြောဆိုတော့ဆိုတာဆင်မပြေဘူးဗျာကံရနေနေတယ်အဲ့ဒါကဘုန်းကြီးကတရားဟုတ်လားဘုန်းကြီးကအဲ့ဒါမှာဝင်နေပြီးအမ
ဘုရားရဲ့ဘုန်းကြီးတွေမှာဘုရားအဲ့တော့သိတဲ့စင်သာလောကနာကောင်းကြီးတွေနဲ့တွေ့ရတဲ့အတ္တကဆိုတာကမိမိတတ်တယ်လောကနာဆိုတဲ့တွေ့ရခါကျတော့ဘုရားတရားတန်ခါကိုအသေးကိုလုံးမတက်ဆက်မတက်ကြည်ညိုလိုက်ကြတာပုံမှန်မဟုတ်ဘူးဟုတ်တယ်မလားကာနဲ့ကာရဲ့အကျိုးဆိုရင်ကြည့်လိုက်မကောင်းတာတွေမကောင်းရောရမယ်ဆိုရင်ဘယ်လောက်ပြင်ကြုံရောပြိတ္တိကိုအကျိုးထိလာပြီဆိုရင် ဘာလို့လဲမရဘူးမရတော့မှသွားတယ်ဘာလို့လဲမသိဘူးတာပြန်ဟုတ်တယ်ပြန်ပြေးတယ်စိတ်ကကာတဲ့တိုင်းဆိုယုံကြည်တယ်ဆိုတာကထပ်တန်တဲ့သဒ္ဓါမဟုတ်တဲ့အခါတကယ်ယုံကြည်မှုအစင့်ကိုမရတဲ့အခါကျတော့ပြဿနာတွေမပေါ်ဘူးလားပေါ်ပါဗျာဟုတ်တယ်ဒါကြောင့်တကယ်ယုံရင်ငါဆိုတာကုသလာကိုစစ်ကြည့်ပါသိတယ်ကုသလာကိုစစ်ကြည့်လို့ကုသလာတကယ်ထိုင်ရင် အဲ့ဒီတရားတရားကတို့တောင်းနေတဲ့နိဗ္ဗာန်အထိပို့ပေးနိုင်တယ်ကိုယ်တရားတကယ်နေတယ်တကယ်ညံ့တယ်ဆိုရင်တို့ကြောက်တဲ့နေရဲ့မခေါ်ပဲနဲ့လည်းသွားရင်သွားရမှာပဲအဲ့ဒါကဘုရားဘာသာအာရုံတောင်းနေတဲ့နိဗ္ဗာန်ဘုရားဘာသာအာရုံကြောက်နေတဲ့နေရဲ့တောင်းလို့ပဲမရဘူးကြောက်ပါလေဘာသာဘာလဲဘာများစေမခေါ်ပါလေတောင်းလို့ပဲမရဘူးသိတယ် ကိုယ်တရားစွမ်းအားနည်းနည်းတော့အောက်ရောက်သွားမှာပဲဟုတ်လားအဲ့ဒါမဖြစ်လို့ဒီလိုမျိုးပြောရတာလေဆိုရင်တရားတရားရဲ့အပေါ်မှာတော်တော်များများကဒီချာမသိတာတွေရှိတယ်ဒီချာသိရတော့ဒီခုနကကကိုထိတာရင်မခံစားနိုင်လို့ဘာမဟုတ်တော့ထားလိုက်တော့ပါဆိုပြီးတော့ဗိုင်လဲညမ်းတာရှိတယ်ကြောက်ကြံမကောင်းဘူးလားကောင်းပါရဲ့အဲ့ဒါတော့ဒီနေ့ တကယ်ယုံရင်ငါမင်းတရားကိုတကယ်ယုံရင်မင်းတရားကိုတကယ်ယုံရင်ငါသာမန်တကယ်ယုံရင်ငါမင်းပြုတဲ့အကုသိုလ်ကလေးကမင်းပြန်ခံရမှာဆိုတော့မင်းတကယ်ယုံရင်ငါကိုကိုကိုခန္ဓာခန္ဓာသတိပေးသတိမပေးရင်ပြိတ္တိအဲ့ဒီသဒ္ဒါကလေရုပ်ရုံရုပ်ရုံကြောက်ကြသွားတာနဲ့ဟာတို့တဲ့အလုပ်လေးပြောတဲ့စကားလေးကြံတဲ့အကြံလေးကအမှန်ကန်ပေးချင်သွားတဲ့တယ်ဟုတ်လားမြတ်စွာဘုရားလက်ထက်မှာ ရှင်တော်ပြပြလာညာစကြူမြို့တရားပြေနာဟောတော်မူနေတာဒီတရားမွဲပါလေလာလိုက်တာမိမိပင်သာကိုယ်ငယ်ပွဲသာတတိပွဲကြီးကြီးပဲတရားနာနေတာဒီတော့တရားနာနေတဲ့ပြည့်စက်ကြီးရဲ့အရှင်ဝါကကြီးမားတော့ညာစကြူမြို့ပါလေတရှိနေမြည်ပြီးတော့ညစဉ်ညစဉ်အိပ်မပြောတော့ခံစားနေရတဲ့နုနာဆွဲကပ်နေတဲ့သုဘဗုဒ္ဓကိုခေါ်တဲ့အလူကြီးလာနေရှိတယ် သွေးတွေပြည်တွေသိုးသိုးနဲ့သူနာရင်အကုန်လုံးကနှာခေါင်းရှုပ်ရတဲ့အခါသူ့ရဲ့ကိုယ့်ကိုယ်ကိုမလုံခြုံတဲ့စိတ်ဓာတ်ကဒူရီနာကိုသွားရင်ဘူးသိတယ်ကိုယောဂါကိုတိတွေ့နာနိုင်လားနိုင်ပါဘူးအင်းမလာရင်ဟုတ်လားကိုယောဂါကိုတိတဲ့လူတွေလူမုံရင်ကြီးမလူရင်ဟုတ်လားအဲ့တော့ဒီမှာလည်းသဘောပေါက်တာအင်းငါလည်းတရားနာဖို့မှာပဲအဲ့ဒီနေ့ကျတော့သရတရားပေါက်ပါ တရားနာနေပေမဲ့သူဝင်ရတဲ့ပြိတ္တကတတိယကျေကိုယ်ငယ်ပွဲစားတာစိတ်ကမလုံးဘူးမလုံးတော့လေဟာသူတို့နာတာငါသွားလို့မရကြတာငါတော့လုံးနေဒုက္ခရောက်နေတယ်တရားနာပြိတ္တအစွန်မှောင်နေတာတစ်ပင်ရိတ်သေးတယ်မှာသုဘဗုဒ္ဓကထိုင်ပြီးတော့တရားနာတယ်တရားနာတဲ့ရှင်တော်ဘုရားကလည်းတရားနာပြိတ္တကိုကြည့်ဒီတရားပွဲပြီးရင်ဘယ်သူကြွတန်းဝင်မလဲလို့ကြည့်လိုက်တဲ့အခါအောက်တော်ပဲအိုးတတိယကျေကိုယ်ငယ်ပွဲစားမင
ဒီကနေ့ကျွန်တော်တို့ဘုရားရှင်ကိုယ်နဲ့နေ့ကလေးဆိုတာဘုရားကတိတော်မူတဲ့အခါတောဘုရားဒီအာရှိကောင်းဘုရားဓမ္မတွေကိုသိတဲ့ဒါနာတရားဘောနာအမဂ္ဂတရားသက္ကကရာစသည်ဖြင့်တန်းစီပြီးတော့ဟောလိုက်တာညံ့ညံ့ပြောရရင်ရှင်တော်ဘုရားဟောလိုက်တာကဥပဒေဒိဋ္ဌာနဓမ္မဒေသနာဟောနေတာကဘုရားအားလုံးကိုဟောနေတာလို့ဆိုတော့ တရားပြေပါလားဒီတော့ဘုရားအမှုကြီးပဲလို့သိတဲ့အခါကျတော့တောဘုရားတရားရည်ကိုဘုရားကထိုက်ခိုက်ရင်ယူခေါ်လိုက်တဲ့ဟာတရားဆုံးတော့တောဘုရားအမှုကြီးသောတာပန်တည်သွားတယ်သိတဲ့ပါဠိပါတော်တောတာပန်ပါဗျာ
သောတာပန်ဒီသားသောတာပန်ဒီသွားပြီဆိုရင်သောတာပန်ဆိုတာဒိဋ္ဌိမှန်တာဒါတော့မှယန္တာ၃ပါးကိုမကံတော့ဘယ်တော့မှမစောထားတော့ဘူးဟုတ်လားပြောတော့ဘုရားမေတ္တာကရုဏာနာဒါရှိမှလိုက်ပြီရင်ငါတို့လူနာယောဂရှိနေတဲ့ပုဂ္ဂိုလ်တော်မှတရားဝန်နာလို့လက်ပြည့်ကျင့်သုံးရင်သောတာပန်ဆိုတဲ့တရားကိုရောက်ခွင့်ရှိတယ် ရှင်းရမယ်အမှုဝဲလို့မြတ်စွာဘုရားတရားကဖွင့်ချမှတ်ထားပါလားဆိုဝမ်းမြောက်လို့ငါတရားတို့တရားမြတ်ရတာဘုရားကိုရှောက်ချင်လိုက်တာတဲ့စိတ်ထဲမှာပေါ်နေတယ်ပရိသတ်ကိုရှေ့မတူရတဲ့အခါကျတော့ဒုက္ခနဲ့မသွားရဘူးဟုတ်လားဒီလိုရှင်တော်မြတ်ဘုရားကလည်းဇေတောရှေ့ကြောင့်မြတ်စွာဘုရားကလည်းဝိဓုကိုရှေ့ကြောင့်ပြန်ကြွသွားတဲ့အခါသုံးပါးကိုလည်း ပရိသတ်ရဲ့တော့ကြောင်းလေးနဲ့ဝင်လိုက်၊နာရီလေးနဲ့ထွက်လိုက်၊ကြောင်းလေးနဲ့ဝင်လိုက်၊နာရီလေးနဲ့ထွက်လာလိုက်တဲ့ဝိဓုကိုကြောင်းဖတ်လိုက်နိုင်တဲ့အခါဟောကောင်းတယ်ကဉာဏ်နဲ့သိတယ်ဟာသုံးပါးဘုရားတရားချုံချမ်းတဲ့ပြည်မှာဒီကောင်းကြီးသံဃာတရားတကယ်ခိုင်လားမခိုင်လားတရားတရားသံဃာကိုတကယ်ယုံလားမယုံလားငါစမ်းဖို့ပါပဲဆိုအကြမ်းလေးကောင်းလေလားနေပြီးတော့သူဉာဏ်တော်ဗန်းစေပြီးတော့
ဒီလိုကြည်လာပါလေဒါကြောင့်မင်းကတောင်းစားစရာမလိုအောင်တဒလုံးစားမကုန်နဲ့စီးစင်ပြီးမဲ့ကွာဒီစီးတဲ့နေရရင်မင်းလည်းမင်းချမ်းသာသွားမယ်မင်းရဲ့ယောဂဝိဒနာနဲ့ကြောက်အောင်ကုလို့ရသွားမယ်သို့ပေမဲ့မင်းကလည်းမပြေဘူးလေခဲ့ပေလေမင်းလည်းမပြေဘူးလို့လည်းရတယ်သို့မဟုတ်လည်းစဉ်းစားထားဒီကအမွာလေးပြောနေတယ်အားလေးပြောနေတာဟဲ့ တော့ကဲဒီသဘောခင်ဗျားပြောတဲ့စကားအရှင်းပြလိုက်တယ်သုံးဘုံဆိုရင်ဘုံနဲ့စီးပွားဥစ္စာပြီးမယ်ဆိုတော့အားလေးပြီးမှာတော့ကြောက်တာဘာလဲပြောမှာလို့အာမေလူချင်းကအကုန်ပြီးပြီဒါပေမဲ့ငါပြောခိုင်းတဲ့စကားလေးသုံးဘုံကိုခေါ်ရရစကြုံပြောတဲ့ခေပြီးတော့ပြောရမယ်ကဲဗျာစကားသုံးဘုံနဲ့တစ်စလုံးစားဘုံနဲ့စီးပွားရမယ်ဆိုမှတော့အားလုံးမပြောရဘူးဒီအောင်ခင်ဗျားစကားသုံးဘုံပြုတ်နေပြောပြမှာဘုံ
ဒီတန်ခေါ်တန်ခေါ်တိဝတိမြေကျော်ရတဲ့စကားကနိဖယားဆိုတာဖယားစေဖယားမဟုတ်ဘူးဖယားအတူကြီးလို့မြေကျော်ရမယ်တရားဆိုတာလည်းတရားစေတရားမဟုတ်ဘူးတရားအတူကြီးလို့မြေကျော်ရမယ်တန်ခါဆိုတာလည်းတန်ခါစေတန်ခါမဟုတ်ဘူးတန်ခါအတူကြီးလို့မြေကျော်ရမယ် ဟောဒီကနေ့ဒီနေ့ကိုပေါ်လို့ရည်ရွယ်တယ်။တရားနဲ့ပြောဟဲ့ဘုရားအတူတည်းနဲ့တရားကအတူသာအတူတည်းလို့တို့တို့တို့ပြောခြင်းဆိုမျိုးဝေဖန်လို့အောင်လို့နေအော်ပြောရပါအဲ့ဒီသုံးခေါက်ကအော်ပြောပြီးမင်းစားမလို့လည်းစီးပွားတယ်ဘာသိလဲကွာဆိုတော့သုံးပါးခေါက်ကအော်အော်ပါလေအော်ကြည်လားဖယားကြီးရဲ့တရားစစ်ကိုရခဲ့ပြီးတော့မြတ်စွာဘုရားကိုတရားလိုကြတဲ့ကြောင့်ရှောက်မလို့နားမလဲငါ့ကိုလည်းဒီလူကဖယားအစစ်
ခင်ဗျာမာတော့ဘာဖြစ်ရအောင်လေးခိုင်းပြောနေတာလေအာမင်းနဲ့ဒါကလက်တော့တနေတရားမင်းငါ့ကိုလည်းမသိဘူးကွာဟမ်တရားမင်းအောင်မရတရားကျုပ်ကတရားမင်းဆိုလို့သူတော်စင်ကြီးမှတ်တာအခုမှတရားကျုပ်မသိတာဘူးတဲ့မရတဲ့ငယ်ခင်ဗျားတို့ကတရားမင်းနဲ့တွေ့အဲ့လိုပြောရင်မလားတရားမင်းနဲ့ပြန်မပြောပါဘူးကျုပ်ဒီပါဘုကခင်ဗျားတရားမင်းဒီခင်ဗျားအပေါ်မှာရောက်နေတာဆိုချင်းတော့ချင်းသားပဲ นิ้วเนี่ยขณะเจริญสภาเนี่ยตาตาจุโลมนัสมันเข้าไปขณะนี้มันสุริยะอ๋อเออแล้วตะยาเนี่ยก็พี่ก็ตบออกมาอ้าวๆจุกะตะยาเนี่ยส่วนนั้นตัวนั้นเนี่ยตะยาเนี่ยขึ้นเนี่ยด้วยจังตะเกบผู้ชื่อนี้เนี่ยได้ปู่ปู่นี้โหลเทียนพญาอสิยะตะยาโหนาจาเนี่ยโหลณรงค์มาผิดได้เพียงตัวไป ဟုတ်လားတရားမင်းကိုအနုကပြန်ပြောတာအာနာပါလာမိုက်ကန်းလိုက်တဲ့တရားမင်းဘုရားပြောတာဟုတ်ပါဘူးဟုတ်ပါဘူးအာနာပါလာမိုက်ကန်းလိုက်တဲ့တရားမင်းအာဟိရိကအရှ
ချက်မရှိလိုက်တဲ့ကြမ်းပဲအပေါ်မှာလည်းဒီလေခင်ဗျာအချက်မရှိထင်တဲ့ကျုပ်ကသာပြီးတော့ပြောနေတယ်။ဘယ်နဲ့ကျုပ်တို့ခင်ဗျာကသူရှိရမှာလဲကျုပ်တို့ခင်ဗျာလည်းအစ်စ်တရားနဲ့အစ်စ်သံဃာနဲ့အစ်စ်နတ်ပြည်မှာနေအချက်မှနေတယ်လည်းပြောတယ်အချက်နဲ့မတန်တယ်ဆိုတာခင်ဗျာပြောနေပါလားခင်ဗျာတို့ကြားနေကျုပ်စကားပြောမှုမတန်ဘူးလေခင်ဗျာပြောနေမှာလည်းညံထွက်သွားတယ်ဒီလေအညာမင်းကိုဘယ်သူကနောက်တာလဲဘုရားဘုရားအနုကနောက်တာဒီလေဒီနောက်မှာတော့ဉာဏ်နဲ့မတန်တဲ့သံဃာကောပြောမိစ္ဆာသောတာပန်ဆိုအနုကရောလက္ခဏာမှာသာသနာ့ဒါကြောင့်ဒီလေပဋိဌာဘုရားတရားနာရဟန္တာသုံးပါးကိုကိုမယုံကြည်တဲ့အသာနေမယုံကြည်ဖို့သွားအဘောမလို့တဲ့သောတာပန်နဲ့တွေ့နေမှာအာယိကနဲ့အရှက်မရှက်လိုက်တော့အရှက်မရှိလိုက်တော့မဏိအာရဘာသာမမိုက်ကန်းကြီးလို့ပြောခံရရုံနဲ့ဟုတ်လားအဲတော့ဟာအဲ့တော့ကကြမ်းနေတာညမှာဟာဒီကောင်းတရားတရားကခိုင်လေးငါတော့ယုံသွားပြီဆိုပြီးတော့အဲ့တော့ကရွှတ်ဆိုပြိတဲ့ပြန်ပြောက်သွားပြီဟုတ်လားသူကသဘောရှိတာကပေါ်လာနေတဲ့သူပြောက်သွားနေတဲ့သူတွေဟုတ်လားအခုပေါ်လာအခုပြောက်လာဟုတ်လားအဲ့တော့တရားနဲ့ခုပြောက်ပြီးတော့ငယ်ရောက်သွားတယ်ဟုတ်ဝိနှုတ်ကြောင်းကြောင်းဝိနှုတ်ကြောင်းကြောင်းတော့မြတ်စွာဘုရားခါတရားဟာလို့ပေါ့ဟာအရှင်ဘုရားအရှင်မြတ်ဒီအဝဲမှာဘုရားဘုရားလူနာရှိတဲ့အနုကြီးတရားရောက်တာသိတယ်လားဘာသိတာပေါ့ဘယ်ဟာသူတရားတရားဟာတကယ်ခိုင်လားမခိုင်လားဘုရားတရားသာသာနဲ့ကံကံရဲ့အကျိုးကိုတကယ်ယုံလားမယုံလားဆိုတာတပည့်တော်သိကြလို့ဗျာလားမှာတပည့်တော်သောင်းပြောတယ်ဘုရားကိုအတုလို့ပြောတရားကိုအတုလို့ပြောသံဃာကိုအတုလို့ပြောမင်းအဲ့ဒါဆိုရင်သာမကုန်တဲ့စည်းလိမ်တွေပြီးမယ်လို့တပည့်တော်ပြောတာဗျာတတိယဘုဒ္ဓဘုရားအနုကဘယ်လိုပြန်ပြောလိုက်လဲမှတ်နေဘယ်လိုပြန်ပြောလဲကြားမင်းတတိယအာရဘာလမိုက်ကန်းလိုက်တဲ့အကောင်အာရိကအရှက်မရှိလိုက်တဲ့အကောင်တော့အမျိုးခံရတယ်ခင်ဗျာအေးမင်းဘုရားဘုရားနဲ့တွေ့လို့အလောက်ပြောခံရတာသဒ္ဒရာကောင်းနေတယ်ပြည့်မင်းဘွားရရင်ရင်းဖြစ်သွားဒီလိုတော့မပြောပါဘူးမှန်ပြောကြည့်ရဟာအဲ့တော့ပြည့်စုံစင်းစားဒီတော့ရက်စွာခင်ဗျာကအဲ့ဒီမှာသောဘဗုဒ္ဓကိုအကြောင်းပြုပြီးတော့တရားမင်းကိုဟောပြတယ်။ဟိုတရားမင်းကြီးဟောရောင်သမားရှိရတဲ့အမျိုးကောင်းသားယောက်ျားတွေပဲဖြစ်ပါစေ။အမျိုးကောင်းသမီးမိန်းမတွေပဲဖြစ်ပါစေ။သရာတိကဗုဒ္ဓသာရပညာခိရိဝတ္တဘလို့ခေါ်တယ်။သူတော်ဥစ္စာခေါ်တဲ့ပြားကိုပိုင်ဆိုင်သွားခဲ့ပြီးဆိုရင်နဲ့သူ့ဘဝအနုဆင်းရဲလို့ထင်ရပြီနဲ့ဒီတရားမင်းအဲ့ဒါလူချင်းရဲ့ဟုတ်ဘူးလူချမ်းသာဆိုတာအဲ့ဒါမှလူချမ်းသာအစင်းပြိတ္တိချက်ချင်းရတာနဲ့ချမ်းသာတာဆိုတာပစ္စည်းနဲ့ခွင့်ရတာဟုတ်ရဲ့လားဟုတ်ပါဗျာဘလောက်နေဇီဝဥစ္စာတွေချမ်းသာကြပါစေတရားမရှိဘူးသီလမရှိဘူးသုတ္တသာရမရှိဘူးပညာဟိရိဝတ္တမရှိဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဆင်းရဲလိုက်တာဒီဘဝနဲ့ဘောပါဘဘဝတဏ္ဍာမဖြစ်တဲ့ဆင်းရဲကြီးကိုကြုံရဥပ္ပါပါဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကဆင်းရဲသားနဲ့လူချမ်းသာဖွဲ့လိုက်တာဘယ်လိုယရနာရှိမှဆင်းရဲသားဘယ်လိုယရနာရှိရင်ချမ်းသာတဲ့လူလေးလို့မိလိုက်တာသဒ္ဓါသီလသုတ္တသာရပညာဟိဝတ္တဘာလို့ခေါ်တဲ့သူတော်ဥစ္စာခဏပြရှိခဲ့ရင်ဒီအဲ့ဒီပုဂ္ဂိုလ်ဘယ်လောက်ဆင်းရဲပါစေဘယ်လောက်ပဲမွေးပြားလို့နေပါစေလူနာယောဂဆွဲပဲဆွဲတဲ့ညာတယ်တရားမင်းနဲ့အဲဒီသုဘဗုဒ္ဓဂါမတကယ်လူချမ်းသာအစ်စ်ပါ။ဒီတော့လူချမ်းသာဆင်းရဲနေတဲ့ဝင်သွားဖို့မြတ်စွာဘုရားရဲ့သာသနာတော်ကအမျက်ဆုံးတရားရပြီးတော့နိဗ္ဗာန်ချမ်းသာနဲ့မျက်မှောက်ပြုဖို့ဆိုရင်တို့ကလည်းနှလုံးသားထဲမှာခိုင်အောင်ဝေးရမှာပါတရားနဲ့သာသနာတော်ဘုရား။သာသနာတော်ဒါတော့အဲ့ဒီမှာသောဘဗုဒ္ဓရဲ့စွာအားကိုကြည်လိုက်တို့ရတနာမောင်တော်ကောင်းနေကိုယ့်ကိုယ်ကိုပြန်သုံးသပ်လို့ရမှာငါဒီဘုရားကိုလည်းယုံကြည်တယ်တရားကိုလည်းယုံကြည်တယ်သရာကိုလည်းယုံကြည်တယ်အာဟုလောကံတို့ကျွေးရင်အာဟုတော်ကျွေးပေးမယ်ကုသိုလ်ကံကျွေးရင်ကောင်းကျိုးကိုပေးမယ်လို့လည်းယုံကြည်တယ်ယုံကြည်ပါရဲ့ခဲ့နဲ့ငါကတို့ဒီတိုင်းဖြစ်ရတာလည်းတို့ကိုယ့်ကိုယ်ကိုစမ်းစစ်ပါအဲဒါတကယ်ယုံရလားလို့ကိုယ်တရားကိုစစ်ပြီးတော့သောဘဗုဒ္ဓလူနာကြီးကိုလည်းအစိုးလောကအကောင်းလောကဘလောက်ပဲကြုံပါစီဘုရားတရားသံဃာယန္တာသုံးပါးနဲ့ကံကံရဲ့အကျိုးကိုပြတ်သားတဲ့တရားတရားရှိတဲ့ပုဂ္ဂိုလ်အစ်စ်တွေဖြစ်ကြပါစီလို့တိုက်တွန်းနေပူဇင်ကတော့ခေါက်ပြီးကြတယ်။တော့ဝန်ရှိတယ်နော်ဒေဝေဇံသုတ္တဗုဒ္ဓေနသုတ္တဝံဓမ္မဒေသနာ
ကောင်းစွာမသွေကျွေးလိုက်ကြ